ီလိုအိုမီယောမှုကိုကာကွယ်ဖို့ဖြေရှာရင်ဂျမရန်ဂေါကိုယုံကြည်စွာကျမတောက်တုံးခဲ့ပါတယ်။အရွယ်တင်နုပြိုလန်းဆန်းစေဖို့လူတိုင်းအတွက်ဂျမရန်ဂေါအရင်အကိုတို့အရင်ငငယ်တော့ရှိုးလေတော့အမေလိုက်ကြည့်ဘူးပါတယ်လိုက်ကြည့်ဘူးတယ်ဒါပေမဲ့ဟိုဟိုအဲ့လိုမမရရသူအဲ့အဲ့လိုမျိုးတော့မလုပ်ဘူးเนาะအခုခေါက်ကြတော့ the voice ကြတော့သူတို့ကပုံမှန်လဲအားပေးနေကြအောင် final ကြတော့သူတို့လာကြည့်စေချင်တာနဲ့အရှိဆုံးခေါ်ပြီးတော့ addition ဆိုလိုက်တော့အဲ့ဒါတော့ဒါထုံးစံမှာဟိုထုံးစံလဲထုံးစံနောက်ဖြစ်တတ်ပါတယ်နောက်တစ်ခုကလဲဟိုဒါလည်းမှန်တရားပါပဲဟိုကြိုက်တဲ့လူရှိသလိုမကြိုက်တဲ့လူဟိုမကြိုက်တဲ့လူကြီးပဲရှိသွားတာမျိုးမှမဟုတ်တော့เนาะကြိုက်တဲ့လူလည်းရှိတယ်မကြိုက်တဲ့လူလည်းရှိတယ်ဆိုတော့ဟုတ်ဟုတ်အဲခုနပြောသလိုပေါ့เนาะဟိုဒါနှစ်ဖက်အမြဲရှိတတ်ပါတယ်လူကြီးကလည်းလူကြီး site ကတွေးတာပေါ့เนาะဒါသူတို့လည်းသူတို့ site နဲ့သူတို့မှန်ပါတယ်ဟိုကျွန်တော်တို့ဒီဘက်ဟိုဒီဘက်အပိုင်းကလူတွေကြတော့လည်းတမျိုးပေါ့เนาะဒါဟိုဖြက်စီးတယ်ဆိုတဲ့စိတ်တော့မဟုတ်ပါဘူးဟိုနောက်တမျိုးပေါ့เนาะနောက်တစ်ပုံစံလေးဖန်တီးကြတာပေါ့ဒါဖြစ်တတ်ပါတယ်ဒီစီပါfashion ကတော့ကျွန်တော်တို့တူတူတူတော့တိတ်အများကြီးတော့မိုးဖြစ်ကြပါဘူးဟိုကိုအားလုံးက character 4မျိုးဆိုတော့လေတိုင်းခိုးရှာ4မျိုး music 4မျိုးကနေလာတဲ့လူတွေဆိုတော့ကိုပုံစံလေးနဲ့ကိုနေကြတာပါဟိုအစီ show တွေပိုင်းမှာ with တဲ့ပုံစံလောက်ပါပဲတိတ်တူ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 ကြီးတော့မလုပ်ဖြစ်ပါဘူးဟုတ် show တာကတော့ဒါဟိုစိတ်ဆိုးကလည်းခက်ပါနော်နောက်တစ်ခုကလည်းဟိုပျော်ဖို့ကောင်းပါတယ်သူတို့ true တယ်ဆိုတော့ကိုယ်ဟိုလိုမျိုးကြီးဟိုမုန်းလို့ true ရမျိုးမှမဟုတ်တာနော်ဟိုသူတို့ချစ်လို့ရယ်နောက်စကျင်လို့ရယ်စเสียရကောင်းသွားတဲ့ပုံစံမျိုးတွေဆိုလဲအကိုကိုယ်တိုင်လည်းတစ်ခါတလေတငယ်ချင်းတွေဆိုလို့ရှင်ကိုယ့်ဘက်ကိုလှုပ်လှုပ်ပြီးတော့အမဲစနေကြဆိုတော့အကိုကတော့ရိုးနေပြီကိုယ်စလည်းအဲ့လိုပဲပျော်ပျော်ပဲနေလိုက်တာအဲ့လိုတော့မဟုတ်ပါဘူးဒါကဘာလဲဆိုတော့ဟိုဒီလုံမဲ့လူကလည်းအချိန်အားနေအောင်ပါဘောနော်အချိန်ပေးနိုင်အောင်မှအဲ့ခါကျတော့လည်းပြောင်းပြပါတယ်နောက်တစ်ခုကလည်းဟိုဒီမှာရှိတဲ့ coach ရ program ကြီးကဒါတစ်ခုနှစ်ခုနဲ့ပြီးသွားမှာမဟုတ်ဘူးလေသူကရှေ့အများကြီးဆက်အောင်မှဆိုတော့ coach ရကတော့ဟိုထင်းနေသူတို့ဟိုတစ်ခုခုပေါ့နော်အချိန်တစ်ခုခုရောက်လို့ရှိရင်တော့ပုံမှန်လဲနေကြပါအခြားနိုင်ငံတွေမှာလည်းဒီလိုပဲလဲတယ်ဒီတစ်ခုကတော့အကိုထင်းနေကိုလင်းမအားတာဖြစ်လိမ့်မယ်ဘာလို့ဆိုတော့ဒီကောင်အချိန်တော်တော်ပေးရတယ်အချိန်မရရင်ပေးရတယ်မတ်တရားဖြစ်တာကတော့မတ်တရားတွေတော့အများကြီးပါဘာလို့ဆိုတော့တောက်လျှောက်မှာလေအဲ့လိုမျိုးအဓိကတော့ဘာလဲဆိုတော့ဒီလူတွေကိုကိုရီကိုတိုင်ကဟိုအတူတူတချင်းအတူတူလောက်ကြတယ်အတူတူတိုင်ပင်ကြတယ်ပြီးတော့ပြိုင်ပွဲစည်းကမ်းအရာကိုကတယောက်ဟိုထားခဲ့ရတော့ဘောနော်အဲ့ဒါကတော့ဟိုဘယ်လိုပြောမလဲစိတ်မကောင်းစရာဟာကြီးတစ်ခုပေါ့နော်အဲ့ဒါကြီးကတော့အမြဲတမ်းကြုံတွေ့နေရတာပေါ့ဒါကဒီဖေဒီမင်းနဲ့ပဲနေတာဆိုတော့ဒီသူကတော့ပါတာပေါ့နော်သူ့ကိုတော့အခု music နဲ့ဆိုင်တာဆိုလို့သူကြောင်းကတင်ပေးတာတော့ပဲရှိသေးတယ်ကျန်တာကတော့တသက်ပို့ဖို့ရှိပါတယ်သူလည်းသူကတော့အပြည့်ပဲဒါပေမဲ့သူကအဲ့လို retro ပြန်သွားတယ်ဟိုဘက် Michael Jackson တို့ဘာလို့အဲ့လိုဘက်ကိုပြန်သွားတယ်ဥမာ Queen တချင်းနေကြိုက်တာမျိုးလို့ပေါ့နော်အဲ့လိုမျိုးလေးတော့ရှိတယ်အဓိကတော့အဖေနဲ့အမေပေါ့နော်ကိုရီးယားငငယ်လေးတွေကလည်းဒါတွေဝါသနာပါတော့ဒါသူ့ကိုဝတ်ပေးဝယ်ပေးပြစ်တယ်ဝယ်ပေးတဲ့ဟာကိုလည်းသူကအဲ့လိုပေါ့မညီးမညူသူကိုယ်တိုင်ကလိုက်ဝတ်တာဘလို့ပေးထားလဲဆိုတော့တူတူတော့မတင်ပေးမိသေးပါဘူးသူ့အရွယ်နဲ့သူတိရမယ့်ဟာလေးပေါ့နော်တခါတလေသူလာမေးတဲ့ဟာလေးကိုရီးငငယ်တော့ဆိုသူလာမေးတဲ့ဟာမျိုးကိုသွားမေးရင်ဟိုဟာဘာလာမေးနာလဲအဲ့ဒါရှက်စရာကြီးဘာကြီးညာကြီးတော့ရှိမှာပေါ့နော်ဒါပေမဲ့ကိုရီးယားတော့သူ့ကိုပေါ်လာလို့ပဲနေတယ်တူတူတော့အဲ့လိုဟိုကောကငွေနေတော့မတင်ပေးပြစ်သေးဘူးပေါ့နော်ဟိုသူတိတိုက်တဲ့ဟာလေးတော့ပြောပြတော့ပြောပြပါတယ်ဟုတ်ရှိပါတယ်အခုတော့မှဇာနီကိုနောက်နေငါတို့နှစ်ယောက်တစ်ချင်းအစ်စ်တော့လောက်အောင်မယ်လို့နှစ်ယောက်ပေါင်းတစ်ချင်းအဲ့ဒါလေးရှိတယ်နောက်အခုအခွေအတွက်အခုစတူဒီယိုပြန်ဝင်တော့မယ်ထွက်ချင်တယ်ဖြစ်နိုင်တော့ဒီ3လလလောက်ပဲအချိန်ယူချင်တော့တယ်ကျွန်တော်ဟိုအရင် asset ထဲကပေါ့နော်အခုချိန်အထိအားပေးနေတဲ့အပေးသက်တွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်အခွေထွက်လို့ရှင်လဲနားထောင်ကြည့်ပေးပါ original ကိုဝယ်ပေးပါတော့